ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မနက်ဟောရာ channel ကပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဇလံကောင်းများကိုတင်ဆက်နေတဲ့ကျမတို့ channel ကဒီကနေ့တင်ဆက်ပေးမှာကတော့ဆိုင်းရဆရာမျိုးကိုအလင်္ကာရိတ်ကြောက်တကားနေရှိလူသားဆိုတဲ့ဇလံပဲဖြစ်ပါရစေ။ကျမတို့ channel ကိုအားပေးနေတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။လောကကြီးမှာတော့ပြောမယုံကြုံဖူးမှတီးဆိုတဲ့ဇကားအတိုင်းတခါတရံတွေ့ကြုံဖူးတဲ့အဖြစ်အပျက်တရားတော့ကိုရံပင်လက်ခံယုံကြည်ဖို့ရန်ခတ်ပါရစေ။သူကြဆန်းပြရဲ့အကြောင်းအရာတွေကိုတော့အခြားလူတွေကိုပြန်လဲဝေမျှတဲ့အနေနဲ့ပြောပြပြန်တော့လဲလှုပ်ကြံပြောဆိုရဲလို့အထင်ခံရမယ့်အကြောင်းအရာတွေအဖြစ်ပြက်တည်းဆိုတော့ဘသူကမှလည်းပြန်လဲမပြောဖြစ်ပဲနဲ့ကျွန်ုပ်ရဲ့ဇလန်းတပုတ်ကိုမိတ်ဆွေတွေကိုတော့ပြောပြကြမှာတယ်ကျွန်ုပ်ကမိုးရင်ပိုင်းအမဲပြင်းနားတဲ့အချိန်မှာတော့မိတ်ဆွေတိုင်းရင်းစေးစရာတွေကဖြူတောင်စိတ်စပကြီးသေးချေဝန်သေးချေတွေရရဲဆိုရင်တော့သူတို့ကိုရောင်းပေးပါရန်မှားကြပါတယ်။ဖြူနဲ့ပတ်သက်လို့ရှေ့ကျန်းကန်တွေမှာတော့ဖြူတကောင်းလုံးအတုံးချနေတွေပါတယ်လို့တိုင်ရင်စေးစရာတွေကပြောတယ်။ကျွန်ုပ်တို့ရွာကတိုင်ရင်စေးစရာဥပန်သူပြောပြချက်အရနန်းတွင်တမားတော်စေးကျန်းမှာတော့ဖြူနဲ့ပတ်သက်လို့အောက်ပါအတိုင်းဖော်ပြထားပါတယ်။ဖြူကောင်ကတော့နှုတ်သီးချေတော့ဝမ်းပိုက်တရားလွဲလို့တကောင်းလုံးမှာတော့စူးရိအပြည့်ပါပါတယ်။သုံးပေခန့်ရှေးလျားတက်ပြီးတော့အမေကတော့6လက်မလောက်ရှိတတ်တယ်အလေးချိန်က15ပေါင်ပေါင်20လောက်လေးပါတယ်ဖြူရဲ့နှုတ်သီးကတော့ကျွတ်နှုတ်သီးနဲ့တူလို့ချင်းလက်တရာခွေးရဲ့ချင်းလက်တင်နဲ့တူပါတယ်ကိုမပေါက်ရောက်တဲ့စူးရီက2လက်မနဲ့9လက်မရှိတတ်ပြီးစူးကြီးစူးငယ်အားလုံး2000ကျော်အထိရှိတတ်ပါတယ်ကြောဘက်မှာရှိတဲ့စူးရီကအရှိဆုံးအတုံးဆုံးဖြစ်လို့စူးရီကြီးပါတယ်အလဲမှာမဲနေပြီးတော့အရင်ဘက်နဲ့အဖျားဘက်မှာတော့အဖြူတမမဟုတ်ရင်တော့ဝါချင်းချင်းအရာရှိတတ်ပါတယ်အစိုးရခြွန်ထက်ပြီးတော့မာကြောတယ်ဖြူကတော့မြမနိုင်ကမှာဖြူကြီးဖြူငယ်ဆိုပြီးတော့နှစ်မျိုးရှိတယ်သစ်ကောင်ကြောက်ကိုလှိုင်ကောင်းနေမှာနေတတ်ကြတဲ့ကုန်းတသဝဖြစ်လို့ဖြူကြီးမျိုးမှာတော့ဖြူမီးရှည်ဖြူမျိုးဆိုပြီးတော့နှစ်မျိုးကွဲပြားပါသေးတယ်ဖြူကတော့သစ်ကောင်သစ်ရွက်သစ်ကိုင်းသစ်ဥသစ်မြစ်သစ်ဖူရီကိုပဲစားတော့တက်လို့တခါတရံဆိုရင်တော့သစ်ပင်သေးတဲ့အထိအခောက်တွေအားလုံးကိုစားပြတ်တတ်တယ်။သွားရရအလုံးမကျော်လို့စင်ဆွဲကိုယ်တော်မှစားပြတ်နိုင်တဲ့အထိပါပဲ။အငံကိုလည်းအလုံးပဲနှိမ့်ချတတ်ပါတယ်။ဖြူကတော့သစ်ပင်တက်တက်ရုံမကရေလဲကူးတတ်ပါတယ်။သွားလာတဲ့အခါမှာတော့အမီကိုတရှဲရှဲမြောင်လို့လှုပ်ရမ်းသွားတယ်။ပြွပြဆိုတဲ့အသက်နဲ့အဆက်မပြတ်အုံမြီတတ်ပါတယ်။ဒါကြောင့်မို့လူတွေကတော့ဖြူရရှိအောင်အဝေးရကောင်းကောင်းသိနိုင်တယ်။ဖြူတွင်းရတော့ရန်သူကာကွယ်တိုက်ခတ်ဖို့အလွန်မဲထက်မြက်တဲ့ဇူးတွေရှိပါတယ်။ဇူးတွေကိုပြစ်လွတ်လိုက်တဲ့အခါမြေကြီးကိုတော့ခြေကုပ်ထားလို့ကိုကိုအနေငယ်တွန့်လိုက်တာနဲ့တပြိုင်နက်တည်းဇူးကြီးကအရှိတက်တဲ့ကိုအရှိန်နဲ့ဝန်းထွက်သွားပါတယ်။တစ်ချိန်ပြည့်ရင်တစ်ချောင်းနဲ့လက်တစ်ပြန်အတွင်းဇူးတစ်ချောင်းပြီးတစ်ချောင်းကိုတော့ပြစ်လွတ်တတ်ပါတယ်။ရှေ့ကိုတော့အနေအမြင့်အနီအဝေးလိုတလိုပြစ်နာပေမဲ့ဘေးနဲ့နောက်ကိုတော့မပြစ်နိုင်ဘူး။ပြက်လို့ရတဲ့နေရာခေါင်းလဲပြီးတော့မှပြစ်ရတယ်။ဒါကြောင့်မို့ဖြူစူးချက်မမိစေဖို့ရှေးတက်တက်မနေဖို့အရေးကြီးပါတယ်။ရန်သူတော့စူးရှိရဲ့အမီးဖျားနဲ့ရိုက်ခတ်တတ်တယ်။ရန်သူတွေ့ရဆိုရင်တော့စူးတောင်နေကိုမမတ်ထောင်းလို့ထားတတ်ပါတယ်။တဘာဝကြီးကတော့အင်မတန်မှစမ်းကြယ်တယ်လို့ဆိုဝါမယ်။ဖြူရရတကူလာကာလာဆိုရင်ပေါက်ဖွားတက်လို့တစ်ခါပေါက်ရင်တော့နှစ်ကောင်ကနေလေးကောင်အထိမွေးဖွားတက်ပါတယ်။ဖြူသားပေါက်လေးတွေကမွေးပြီးရဲ့မကြခဲ့အချိန်မှာတော့မျက်စိမြင်တော့ဟိုမဒီမှာပြေးလွှားနေကြတယ်။စူးလေးတွေကမွေးကင်းစာတွေကပါမမဲ့စူးပြော့တွေပါ။နောက်ပိုင်းကျတော့မှစူးတွေကတစတစမားလာတယ်။ဖြူသားအလွန်နူးညံ့တဲ့အတွက်လူတွေအတွက်ကတော့ထမင်းမြိန်နဲ့ဟင်းလျာကောင်းဖြစ်တဲ့အပြင်တငယ်နာယောဂါ၊ဗန်းနာရင်ကျဲယောဂါ၊ဒူလာယောဂါအတွက်လည်းဈေးကောင်းတလက်ဖြစ်ပြန်ပါတယ်။ဖြူသားရဲ့အာနိသင်ဟာဖြူသားစိတ်ဤအေးဤကြည်လွယ်ဤသေးချီကိုနာဤအစိတ်ကိုနာဤတလိတ်ကိုပယ်နိုင်သည်ချောင်းဆိုးနာပန်းနာနှင့်တဏိပတ်ကြောင့်ဖြစ်တဲ့ယောဂါတွေကိုပျောက်ကင်းစေနိုင်သည်ဖြူစုဟာအဖို့အကျိတ်အနာအစိတ်နာဆုံးနှက်ဖုတ်သစီဆွဲနေရဲ့အနာစရာတွေကိုနိုင်ပါတယ်ဖြူငယ်သားကတော့တအိမ်၆တွေ့ရဲ့ယောဂါဒူလာပတက်ကိုဖုံးကိုရောင်ထ
ချုံကျင်ကိုက်ခဲရေရောကတငယ်နာရောကမြေကိုင်းဆွေရောကရဲ့အတွက်စေပတ်ဝန်နဲ့ဟင်းလျာပြပါတယ်ဖြူစုကိုသုံးဆွဲပုံရောအနာပေါလို့အရိုးပင်အသားပင်ထဲ့မဲ့ဆိုရင်ဖြူစုလိမ့်ကြောင်စုတံပူအော့ဖတ်အရိစေးသုံးမျိုးကိုရောစောက်ထိုးသွေးလို့မိုင်းကစကူပေါ်မှာတုတ်ပြီးအနာပေါ်ကိုအုတ်ထားပါတယ်စင်းနီဝါသွေးပါရှိဖြူရှိနေညောင်းကြ ကနိုးစီပုတ်ယောဂပြန်နဝါကျွေးပုတ်မိသိလိမ့်ကြောင်စုမိသိဖြူစုပိုးကျမအင်ကတိလကောင်းစေးရုံအညီများစဉ်စုပြီးပြီးဆိုရင်တော့အမုံပြုတနစ်သုံးစဉ်တိရွေးခတ်ရင်းနှွေးနဲ့တိုက်ဇာရှိရပန်းနာစေပလေဖြူကြီးစုဝေးမပြစပကြီးလောက်ညာနနဝေမြို့ငိန်လွယ်တင်စိုးပွဲမရှိစွာလွန်တင်နေရရာတင်ရှင်နေရှိဝါစေ ဖြူစုခရမ်းကစောအလိုကျူငရက်ပတူလိတ်ကြောင့်စုစောင်းခရုရှောက်သွားထုံစင်လက်မောင်စင်တုံးမနွယ်ခင်ပုတ်ကြောက်ချင်ကြောက်ဆက်ငရုတ်ကောင်းတို့ကိုရောအမြစီစုပင်ရင်တော့တံပြာရီနဲ့ကျိတ်လို့ရှိအင်းနဲ့စီးပြူတီခန့်တိုက်သွေးရီနာစင်သွေးရီနာစင်ဆိုရင်တော့ဖြူစုအသေးလိတ်ကြောက်စုနှစ်ပါးအလေးလိတ်တိုက်ကောင်းသုံးပါးအလေး ကျွေးပုတ်၎င်းတွေကိုရောအရက်နဲ့ကျိတ်ပြီးတော့မှတိုက်ရမှာပါလေကြီးနာစင်ဆက်လက်မောင်စင်ရွေးဖြူကန်းချုံနေကျွေးပုတ်ကလိန်စိလိတ်ကြောင့်စုဖြူစု၎င်းခုနှစ်ပါအညီမြစီစုပြီးတော့အရက်နဲ့တိုက်ပါလေကြောက်ရီနာစင်ပေါက်ပန်းဖြူမြက်ကန်းချုံနေမြက်စပကြီးသေးချေဖြူစုကျွေးပုတ်ခနောက်စင်းမြင်းတီလာ ၎င်းစေးရီကိုတော့အညီမြစီယူပြီးစပကြီးသေးချေရင်နဲ့ကြိတ်အရက်နဲ့တိုက်မြင်းတရိုင်နာစေတိလင်ကတာပုံမာယာစာမင်းကိုကခရုတေးရောက်သွားထုံဖြူစုလိတ်တိုက်ကောင်စရာရီကိုအမြစီစုပြီးရင်တော့အရက်နဲ့ကြိတ်တောင့်လက်တောင့်လိမ့်လေလိမ့်ပါလေအစာရင်၆တဲ့ရောကဖြူတောင့်နူးအောင်ပြုတ်တောက်မဲဆိုရင်တော့အစာရင်၆တော့ရောကပြောက်ပါတယ်ပရိသတ်တွေတားစင် ဖြူတောင့်နူးအောင်ပြုတ်လို့တော်မီတောက်ရက်နဲ့စိန်ထားတနည်းတလုံးစားမယ်ဆိုရင်တော့မိမတွေမြုံးလို့ကလေးများတော့ပါဘူးကိုဝင်ရှိတဲ့မိမတွေကိုဝင်ပြကြတတ်တာကြောင့်မတောက်တက်ပါဘူးဖြူစိုးကလည်းထိုးနေတူတွေတိုင်းပါပဲမှတ်ချက်အတူတူပြန်ပြီးရောဂါရှိတဲ့သူတွေကိုဝင်ရှိသူမြုံတဲ့သူတွေမဆားအမတောက်အပ်ပါဘူးတငယ်ချွဲတလိုက်ကြည့်ဖို့အတွက်ဆိုရင်တော့ဖြူတောင့်ချက်စားရင်တော့၎င်းရောဂါပြောက်ပါတယ်ဗ
ကျွန်တော်ကတော့ဖြူနဲ့ပတ်သက်ပြီးရနောက်တော့အဲ့ဒီအတော့ဝယ်မှုတွေကိုအခုမှပဲသိရတယ်။တောင်စိလို့ကျွန်တော်တို့ဒေတာမှတွေ့ရတဲ့စိတ်တွေကိုခေါ်ကြပါမယ်။အမောက်ပြောကနေပတ်သက်ရင်ဖြူစုကိုတော့ကောင်းမှထိုးထားရဆိုရင်အမောက်ပြောကမကူကန်နိုင်အပင်လုံးတွေမသွေးနိုင်လို့လောကီကျန်နေမှာဆိုပါတယ်။ကျွန်တော်ကတော့ဖြူနဲ့ပတ်သက်ပြီးရနောက်တော့အဲ့ဒီအတော့ဝယ်မှုတွေကိုအခုမှပဲသိရတယ်။ တောင်စိလို့ကျွန်တော်တို့ဒေတာမှာတွေ့ရတဲ့စိတ်တွေကိုခေါ်ကြပါမယ်။တကယ်တောင်စိမဟုတ်ပါဘူး။တောစိတ်တွေဆိုတော့နောက်မှသိရတယ်။တောင်စိဆိုတာကျွန်တော်တို့ဒေတာမှာမရှိဘဲနဲ့စီးနေရေခဲတောင်တွေရှိရအရက်တောင်ထိပ်တွေမှာပဲစက်စားတကြရအကောင်တွေပါ။တောစိတ်တောင်စိမျိုးစိတ်တောင်စိမီးရှိတောင်စိနေစိတ်ပြစသဖြင့်အမျိုးအစားရှိပါတယ်။စိတ်ကတော့လူသားရဲ့အတွက်များစွာအသုံးဝင်တဲ့တရိစ္ဆာန်ဖြစ်လို့အတောင်းအ
ဒါကြောင့်စိတ်ကိုလူတိုင်းမွေးတယ်။တောစိတ်ကတော့စိတ်တွေမှာတောစိတ်တောင်စိတ်မျိုးစိတ်ဆိုပြီးရှိပါတယ်။တောစိတ်ကတော့တမင်ကဲ့သို့ဥဇုံနဲ့ခွာရရှိပြီးဇိုးလဲခြင်းမရှိ၊ကျွဲနွားရရဲ့ဥဇုံကဲ့သို့ခေါင်းပွားဖြစ်ပါတယ်။ ဥဇုရရာဖြောင့်ပြီးချွန်ပမဲ့ဝဲဥရကဲ့သို့အထက်ထင်းနေရှိတတ်တယ်။ပန်းဆွဲပန်းတောင်ကဲ့သို့အထက်ကိုညဉ့်ညဆောင်တက်သွားပြရနောက်အတွင်းဘက်ကိုကွင်းညွတ်လုံနေတတ်ပါတယ်။ကိုယ်လေးချိန်ပေါင်း200ခန့်ရှိလို့စိတ်တရေပေါင်းဆက်ချားရဲ့အသွေးအဆောင်ပါတယ်။ကောင်းတဲ့ရွက်ကြီးမှပြီးတော့လေပင်တုတ်ခိုင်လို့ချင်းလက်တူတွေကိုလျားတူတွေ။တောင်မတေတာတောစိတ်ကတောက်တေတာတောစိတ်တွေထပ်ပို့ပြီးတော့အမွှေ
ရှိပါတယ်။နှမျိုးစလုံးဟာအယောင်စင်းတာကွဲလို့အလေးချက်ကတော့တူပါတယ်။၎င်းနေရာတနေရာအထဲမှာတော့ဆွဲဆွဲမြဲမနေတတ်ပေနဲ့မတ်ဆောက်နဲ့တောင်ကပားတွေမှာတကောင်စနှစ်ကောင်စနေတတ်ကြတယ်။မနက်ပိုင်းချိန်ဆိုရင်အစာရှာလေးရှိပါတယ်။
ဆောင်းခါဆိုရင်တော့အုပ်စုဖွဲ့ပြီးတော့နေစာလုံးနေတောင်တက်တဲ့နေရာမှာတော့အလွန်ချင်းရတဲ့တရိစံဖြစ်လို့ကြောက်ပြားစွန်းနေမှာဆောင်းပြီးတော့ပေါက်လျက်နေတဲ့တပင်တွေကိုရောက်အောင်လို့တက်နိုင်စွမ်းရှိပါတယ်။တောက်ပေါက်တဲ့အချင်းဆိုရင်တော့တော်တဲ့နဲ့တဲ့တင်းစွန်းလာဖြစ်လို့တစိမ့်တောက်ပေါက်ရင်တော့နှစ်ကောင်တီမွေးဖွားလို့ရှိတယ်။ တောင်စိတ်ကအမျက်နှစ်ပေးခန့်သာရှိလို့တောင်စိတ်ထက်ကိုလုံးကိုထင်ခဲ့ပါတယ်။အယောင်စိတ်ကမြေခိုးရောက်ရှိတဲ့တဲ့ဒါပေမဲ့ဒေသနဲ့ရာသီကိုလိုက်လို့အသွေးအမွေကွဲပြားမှုရှိပါတယ်။လယ်ဘက်မှာတော့အဖြူကွက်တွေရှိလို့ခြေလက်နဲ့ကြောရိုးတစ်လျှောက်အဖြူရောင်နေရှိတတ်ပါတယ်။ဦးဇူကတော့တကောက်ကြီးကဲ့သို့အနောက်ကိုကောက်ကွေးလို့ရှေ့ဘက်မှာတော့ဖောင်းရက်ကဲ့သို့အထစ်အထစ်ဖြစ်နေတတ်ပါတယ
ွယ်ကူဖို့တဘာဝတရားရာဖန်ဆင်းပေးထားတယ်လို့ပါပဲ။တောင်စိတ်တရားဈေးနဲ့နေဖုံးလွှမ်းတဲ့ဒေသတွေမှာနေထိုင်လေးရှိတဲ့အကောင်မျိုးပါ။အေးတဲ့ဒေသမှာနေထိုင်တဲ့တတဝါဖြစ်တဲ့အတွက်စောင်းခါမှာဆိုရင်တော့အမွေးတွေကမူလထက်ပိုပြီးရှိတယ်။တောင်စိတ်ကတစ်ကြိမ်မှာတော့တကောင်သာသားပေါက်ပါတယ်။ဂုံသက်တီအနေနဲ့ဆိုရင်တော့ရိုးရိုးစိတ်သာအပူအေးများတယ်။လေတလိတ်သေးစီရိုနိုင်လို့နာစင်းနာကိုလည်းနိုင်ပါတယ်။အောက်ကိုလည်းလွန်စွာတိုးပွားစီပါတယ်။ဇူဖြိုးချိုစိမ့်ပြီးတော့အချိုစိမ့်ပြီးနှုတ်ကိုမြိန်စီလို့အမျိုးသားတွေကိုလည်းအင်အားတိုးစီတယ်။စိတ်မြုံမအသားကတော့နာစင်းနာ၊ချောင်းချောက်နာ၊တုတ်ခမ်းနာတွေကိုနိုင်တယ်။ဝမ်းမယိုတောက်စင်လို့နှုတ်ကိုမြိန်စီတဲ့ဂုံသတိရှိပါတယ်။စိတ်ပြူသားကတော့အလွန်ကြည်လွယ်လို့နှလုံးကိုတော့သက်တာစီပါတယ်။အောက်ကိုဖြစ်စီတယ်။အပြာရောဂါကိုလည်းနိုင်ပါတယ်။စိတ်အိုသာစိတ်နာသာအစီမရှိလေးကိုပြတ်စေတယ်။စိတ်ကောင်းကတော့ဒူးအထက်မှာဖြစ်တဲ့အနာကိုပျောက်စေပြီးတော့နှုတ်ကိုမြိန်စေပါတယ်။တောစိတ်အကောင်ကြီးအသားကတော့တလိတ်သေးစီကိုနိုင်ပြီးတော့အားဖြစ်စေတယ်။စိတ်နှုတ်ကတော့ချိုးစိတ်ပမ့်မိတ်စိတ်ကလေးကငယ်သေးတယ်ဆိုရင်တော့ဖန်နေရတာရှိပြီးစေးပတ်ဝန်းနေ။ဝမ်းမီအေးစီကအစာကြည်လွယ်ပါတယ်။ရတပိတ်နာဝမ်းပြတ်နာခွန်အားကုန်ခတ်နေခရရူချောင်းစိုးနာအပြားအိုအပြားဟောင်းတွေကိုနိုင်ပြီးတော့ပန်းနာချောင်းစိုးတွေကိုလည်းတက်တာစေပါတယ်။စိတ်ထောပတ်ကတော့ခေါင်းအောက်ဖြစ်စီလို့ဝမ်းမယိုတောက်စေတယ်။မျက်စီကိုအကျိုးပြုလို့တလိတ်ကိုဖယ်ရှားနိုင်တယ်။ပန်းနာခရရုနာအဆုတ်နာတွေကိုလည်းပျောက်ကင်းစေပါတယ်။စိတ်ရက်တက်ရည်ရကြည်လွယ်ပြေပြတ်တယ်။ဒေါသသုံးပေါက်ပယ်ရှားနိုင်တဲ့အထိစိတ်နှလုံးကိုငြိမ်သက်စေလို့ဂူလုံးရောဂါမြင်းသက်ရိုက်နာထိုးအောင်နာဝါသစ်နာတွေကိုပျောက်ကင်းစေပါတယ်။စိတ်တိမ်ခြင်းရအမျိုးသားတွေကိုအာတဝဖြိုစေတယ်။ခေါင်းအောက်တိုးပွားစေပြီးတော့ဝမ်းမီတောက်စေပါတယ်။သွေးသေးချေကိုကြီးလင်းစေပါတယ်။လူတွေနဲ့အခါခသိမ့်တက်လို့နှုတ်ကိုမြိန်စေပါတယ်။ဒေါသသုံးပါးကိုငြိမ်စေတယ်။မြင်းသက်ရိုက်နာပန်းနာချောင်းဆိုအစာမကြေဝမ်းသက်ခရရုံနာစတာတွေကိုအသုံးပြုပါတယ်။တောစိတ်ရဲ့ရှာကတော့အနာများရောင်တင်းခြင်းညှော်မိခြင်းငန်းထခြင်းအကြောထုံအကြောတင်အစစ်ရောင်အစစ်ကိုက်အယိုးထုံအယိုးအပ်အကြောတည်မြေကယောဂါတွေမှာတော့တောစိတ်ရှောင်မွင်းင်းစီနှမ်းစီတွေနဲ့စိန်ပြီးတော့အသုံးပြုကြတယ်။စိတ်ရဲ့ဝေဥကအားနေတဲ့ယောဂါတွေမှာအသုံးပြုပါတယ်။ပြုတ်ပြီးတော့ရေဝတောက်ချင်းထောပတ်နေအမွေးကြိုင်ထည့်ပြီးတော့ကြော်ချင်းပေါင်းပြီးစားခြင်းတွေကိုပြုလုပ်ကြတယ်။စိတ်တို့ကလေယောဂါ၊သွေးကြောင့်ဖြစ်တတ်တဲ့ယောဂါ၊စီးအောင်ယောဂါတုတ်တက်ပြက်တဲ့ယောဂအကျောတင်လို့အားနေခြင်းအင်အားနှဲပါခြင်းတွေကိုပျောက်စေပါတယ်။တောစိတ်ကြိုကတော့သွေးလီခဲတဲ့အနာ၊ဒဏ်ရာပိုးနာ၊တလိတ်ပွားသောအနာ၊စမြင်ဒေါသခံသောအနာ၊အယိုးကျိုးခြင်း၊အယိုးအပ်ခြင်း၊အယိုးနာခြင်းစတာတွေကိုအသုံးပြုကြတယ်။စိတ်သေးချေရတော့မြေဖုတ်ဖန်းစားခြင်း၊ဝယူနာ၊ပိန်ချုံတဲ့အနာတွေကိုပျောက်စေပါတယ်။စိတ်ယိုကသစေမြေဖုတ်ပလူဖန်းစားတဲ့အနာ၊ချိတဲ့အနာသောဝတ္တနာနဲ့အစိတ်မြောင်နိုင်ပါတယ်။တောစိတ်တောင်စိတ်တည်းရဲ့အစီရတော့အယိုးကျိုးအယိုးအပ်အစင့်ရောင်အစစ်နာအစစ်ကိုက်လေးဖြက်လေးဖြန်အကြောကတ်အကြောထုံထုံနာကျင်နာအစစ်လွဲစတာတွေကိုအကျိုးပြုတယ်။တတိပြုဖို့ကတော့တောစိတ်တောင်စိတ်တည်းရဲ့အစီရຫນွေမိုးဆောင်ရာတွေသုံးပတ်လုံးအမြဲတမ်းခဲနေတတ်တာပါ။အရာဝဖြူပြီးတော့ပျော်စီလိုရဲဆိုရင်တော့မီးနဲ့အပူပေးမှပျော်တယ်။တောင်စိတ်တရားတန်ရာအနာတရားဖြစ်ရင်တော့ခွာနှစ်ခုကြာရထွက်တဲ့အစီကိုရှာနေရလို့တန်ရာကိုလိမ့်ပေးပါတယ်။တန်ရာရတဲ့အချိန်မှာငြိမ်သက်စွာနဲ့နေတယ်။ယောဂလိုက်အသုံးပြုပုံကတော့စီးလွန်စီးကြိုစိတ်တောင်းမဆန္ဒစိတ်တွန်ပြူတွေနဲ့ချက်စားမယ်ဆိုရင်တော့စီးလွန်ယောဂနဲ့စီးကြိုယောဂတွေအတွက်အထူးကျေးဇူးပြုလို့စီးသွားချိန်နဲ့သွားပါတယ်။
စိတ်တောက်ချက်လို့ငရုံမစနာရီနဲ့ချက်စားမယ်ဆိုရင်တော့သွေးလန်းလေလန်းပွင့်စင်လို့လင်အားရောဂါတက်တာစီပါတယ်စိတ်တောက်ရောကြာရှည်စွာဆွဲပြီးစားတဲ့အခါမှာရှင်ခုံရောဂါပြောက်လို့အသားအရေခိုင်ခန့်လို့အင်အားဖြစ်စီပါတယ်စိတ်နှုတ်ကိုနေတိုင်းတစ်ဆယ်ချက်သားလောက်တောက်တဲ့အခါမှာတော့နှလုံးပူချင်းသွေးသေးချေလေးတွေကြောင့်ဖြစ်တဲ့တေရောဂါတွေကိုပျောက်ကင်းစေပါတယ်နောက်မမြင်ရောဂါရှိလို့တမိမ့်မိန်နဲ့အ
ရနေရှောပီးတောက်ရင်တော့လေကောင်းယောဂာနဲ့သွေးမြန်တရာယောဂာတွေကိုပြောက်ပါတယ်စိတ်အစီရှိပေဝမ်အစီရှိပေတောက်ရောလို့စားမယ်ဆိုရင်တန်စီပတာစားတယ်တဆေးတွေကိုမှားရွှဲလို့စားမြေရောကပြောက်တယ်စိတ်ရဲ့ယူရင်းချင်းစီရှိပေတောက်ရောအရက်လေးပေတာရောလို့တောက်ရင်ထိခတ်မိရဲ့တန်ရာအတွင်းကြီးတွေပြောက်ကင်းပါတယ်စိတ်ကျင်ငယ်ရောတိန်တော်အနေငယ်ခတ်လို့ မိမနွေးမယ်တရခုနှစ်ကျင်းသုံးရနားမှာကြက်ပြီးမယ်ဆိုရင်တော့နောက်တန်ကိုပြောက်စီပါတယ်စိတ်ကြီးကိုလှော်ပြီးတော့စားလုံးနဲ့ကြိတ်ပြီးစားရင်တော့ဘန်းနာယောဂတတ္တာစီတယ်အယိုးကျိုးတဲ့နေရာမှာတော့တောင်စိတ်ကျိုးကိုသွေးလို့တုံလင်းပေးရင်အလုံးလင်းမြန်စွာပြောက်ကင်းလို့အယိုးကျိုးတဲ့သူတွေငငိမ့်တော့နေတတ်ပါတယ်စိတ်လို့နဲ့ခြေပွားလေကိုစေးကြောပေးရင်တော့အိပ်ပျော်လို့ခြေပွားပူခြင်းရလွတ်တယ် စိတ်သားနဲ့ကောက်ကြီးစံထမင်းကိုစားမယ်ဆိုရင်တော့တဲကြီးရှင်မူနာလွတ်ပါတယ်ကျွန်တော်ကတော့တောဆိတ်နဲ့ဖြူတကောင်လုံးအသုံးဝင်အောင်တိလိုက်ပြီးရဲ့အချိန်ကနေစလို့အဲ့ဒီကောင်တွေကိုပြက်ခတ်ဖန်းစီလိုတယ်မိုးရင်ကာလမှာတော့ကျွန်တော်ဟင်းစားမငတ်တာဝနဲ့မဲလုံးကြောင့်အသားစားရပါတယ်တာဝကတော့တောကြောင့်တောကြထောင်ကြောင့်စင်မီဖန်းတယ်လို့မဲလုံးကလည်းလေးကွာတက်လက်နဲ့လက်ပြန်ဖြောက်တဲ့သူဆိုတော့ သူတို့နဲ့ရောက်ပေါင်းပြီးတော့ရွာမှာအမေးရှာကောင်းတဲ့ခွေးတွေကိုခေါ်ပြီးရနောက်တော့ကြောင်လိုက်ဖွင့်လိုက်ကြတယ်။တော့ကြောင်ဖွင့်တရာတော့တော့နဲ့ရအရမဟုတ်ပဲနဲ့လူနေရွာအနီတိုးတွေထဲမှာရှိတဲ့အကောင်မျိုးဖြစ်ပါတယ်။ဖို့ကတော့ကုံရောရေရောကျင်လေတဲ့အကောင်မှာရေမငုတ်ပြီးတော့ငါးရှာနိုင်တယ်လို့တစ်ပင်ပေါ်လေကျွမ်းကျင်စွာနဲ့တက်တက်ပါတယ်။အသားစားတဲ့တဲ့ဝါဖြစ်လို့အပုံးစစ်
ne me ne, jiv tiya tuya son ye, ngay chao zi niya dra tisa kaan po laare po ma be. Do chao wa ati na niyo sa ta lo, ata le sa re akaan pya paare. Do chao miu pao miya swa shi ya te ya, chao nan ta alo me sa kao ne. Chao nan ta pya toare pa wan chan ma ro, anan chan niye do chao wa, chao nan ta pya toare pa wan chan ma ro, anan chan ni da te adwa, chao nan ta rao toare su rao man lu ya re. Po chao ngat diyo ro, Tawa ne me long chao no sa ni ya baare. Sao ya di ka la tepe se ye. A me tra me lu se gu ni ro. Nyani sao chen tawa ne me lu no sa laare. Tawa le ma ro. A mui no bi ta. Doja cha kao baare. A mui no bi ro chao se ta lao shi ya doja ma. Doja mi la ne bia. Kui ro ee dwe. Hin sa yao lu la po ra. Neye no la ma bi ba ne tawa ye. Me no pe me ban ban sha ta re o sa we. Chen no miu me cha bu. Same chomp down is sans a mavia, goi put a ya. Not delay ya la re. General only young let you quay you be your goi to a jay you la ravia. Melo wimp your la rava. Eh, the more real meno be a gun as saya le ana be gua. Did ye any yet? Dob your twits amene. Yamaye, see as you yalit of some out la gua, dig on the jason low. See as you yalin and lipe out lo, yaji saya, meet down little allow me. Menga malio ngam be ta lemon in el no dawa, shop. ကျွန်တော်စီရပတ်စံယူတော့တာဝါရောအပြူချော်လေးများကြည့်ရောင်းနဲ့ရဲဆောင်ငကိုရရတွမ်းစင်နေရဲဆိုတော့တုတ်ကနေပြေးထွက်သွားတယ်မဲလုံးကတော့တောချက်ကိုခုတ်ထစ်ပြီးတော့ကျွန်တော်စင်နေဟင်းချက်ဖို့ကူညီပါတယ်ကျွန်တော်ကတော့ဂျီတေးချက်တေကိုတင်ထားတဲ့နေရာမှာတော့တချက်ကိုမဲလုံးကမီးမြိုင်လို့ဂျီတေးရဲ့နူးနေအောင်ပြုတ်တယ်ဂျီတေးရဲ့ချက်တော့ကျွန်တော်စင်နေရအတုံးသိန်းလေးတွေတောင်းပြီးငရုတ်ကောင်စက်တုံ
ngheo mi ken lo ngheo song de ma yo thao ne sa ni do chho mo ani do the lo ji ta yin ne yo bi ne phat tauk pe ba de a tauk the ma ro jit tun ni pa pa le the tan pya shwe shwe nyet tha de ji ta ye tauk ka ro ta ye yu sia ba be ji ta ye tauk pi ro khna ja ro ta wa a yet na lon swae pi pyan la de chinuk ka ma taw phet ta le ja bi so ro a yet na ne taw lai a mi mya mya sa lai ba be ကိုရဖို့တရားကိုတာဝါကိုလေ
เสียรู้วิทยาจารย์ไอ้น้องนี่บาลีช้ามาไปจังลาบ้าไม่รู้ยังจะรู้เลยตัวไอ้น้องช้าไปจังนะบ่ขัดตาตัวมาอีสานมาไม่ใช่ยาอีสานตาเสียโน่ประตูตมีเพื่อจะนึกว่ากูเรียนตัวจังไปบ้าไหมอะไรส่วนเลยยาจุดตัวไปจังจังไม่เลยกูพูดเลยลูกจีรู้เช่นตัวมีไหมในวังตาวะยาจีเนี่ยไม่แน่จีเนี่ยไปจีเนี่ยไม่รู้เลยจะโน้เสียตัวไว้ไหนน้องเปลี่ยนไปเลยบ้าแล้วไปอ่ะ เปลี่ยนไปนั่นเลยแล้วเนาะกูตาว่าเลยจริงๆเราเสียมจริงหรือเปล่าไหมคุยกับตาว่าอะไรเสียมจริงอะไรกว่าตัวไอ้เจ้ายาวนาลีตัวใส่หน้าอับเยอะตัวที่ลงมาสั่งเสมอเลยเสียสุดหล่อมาแล้วกว่าแม่เนี่ยจะนึกกับตาว่าเปลี่ยนสกาวเอาเทมไปอยู่หน้าทางเนี่ยจะพัดแต่พี่สามาตัวยันนั่นแม่จูบีใหญ่ทายตาว่าใส่กูจะเปลี่ยนเส้นอะไรไปตาว่าเราจะขาดใจไอ้ลูกจ้องจ้องดาวในเสาด้วยเด็ดๆกูยิ่งพูดเดียวเลย ไอ้ยี่เจ้าเกี่ยวกับตัวพี่สาวสิเอ๋บ้าเสียงมิวจะมิวจุ๊ยน่าหลุดเดียวสิเอ๋เฮ้ยเอ๊ะเสียงมาละไม่รู้เอ๋พี่บ่าวเสียงเทมามิวสิเอ๋สุราเป็นลูกอันนี้เป็นลูกตัวพี่จุ๊ยอะไรรู้ปู่พี่เอ๋เสียงเก่าหน้าเลยอะไรรู้อ่ะงาลูตาพี่ก็ยิ่งพูดเองเสียงมาแต่ชูนายเนี่ยงาจะเก่าหลุดเล่าชาตัวละนายเนี่ยฮะไม่ฮะเสียงว่าละไม่รู้สกาวจะรู้จะโน้อ้าอ้าแต่ไม่ไหว งาลูตาสุราจะโน้ตแต่ไม่จ้าบุบุเมื่อเด็กงาไม่จ้าไม่บาลาไม่รู้เย่เป้าตะกี้อาศัยแล้วเนี่ยจะเก็บดูร่าพี่กูตาว่าเย่อะไรรู้อ่ะหุยปอจ้ากันเลยเสียวเทียงงาจะเก่าหลุดเล่าชาตัวเนี่ยป่วยเนี่ยเจ้าจะก้าวเป้าเทสู้เสียงหุ่นตัวยาเนี่ยเสียวมีรถจะขุดด้วยละที่จำจะทำจ้าเดียวเนาะหุยปอจ้าจะโน้ไปหุ่นเองนั่นเลยรถตุ๊บพี่ตัวละงาเราพี่นายไม่รู้มาเทียงมากกว่า ตาว่าเนี่ยไม่ลงพี่ลาเลยใช่ลูกตาเจ้าไม่ยอมจีบองในยินเสียงนี่ไปเลยหุยปอยว่าสุราโรจะโน้ตดูว่าเช้างานนี่อพอกุศลจะไม่ส่งยังโฉมมาอาศัยเช้าเย่อาจารย์ว่าเอเจมาสิไปอารมณ์วิ่งเล่นไปรอลูกตัวเช้าเป้ามาสิเข้าในนี่อะไรเช้าไปงาลูกตาเอ้ยว่ามาสิเราโรอาจารย์เนี่ยรู้เลยมาตีเราโรอาศัยเขาป่าวเนี่ยมันนี่เราตาว่าเย่จะโน้ตดูที่เขาจบจะทัดเอส่งยัง ไม่บอกยังตัวไม่เลยงาลูตาชิไม่ใช่ปารีดด้วยจงกี้อาตเลสเราสงสารจ้าเราปอจะนึกกับเจ้าคู่เพียบเจ้ากูเสียงวันสานี้อันนี้อเมริกาช่วยยันนี้คือตัวฮันเลยไม่บอกยังเว็บบุตรีไรเดจะเป็นเราจ้าเราจะนึกดูเสียงจะเป็นตัวยาวสานี้ยังขาดแต่ยูทูบบุลูเช้าเย่อปอบไปเอเชียกูดีไปอยู่คิสักเก็บไปโฉมมาเจ้านั่นจี้อ่ะรอเจ้าอาจจะเอเซนี่มันน่าจะเอเซนสุดเลยมันน่าจะ ยังมาสอนเนี่ยมันสอนเราไหมจอร์แดนตัวเราไม่เลี้ยงไม่ใช่ตัวเองอาจจะบุ๋มมาป่าวเนี่ยตีแต่ตัวใครไม่สอนน้ำมาตัวบุ๋มไม่รู้เรื่องนี้อ่ะวะไม่บอกเราหรอต้องยังไอ้ปีออกมาจะโน้ตดูชัดเลยจะโน้ตดูแล้วมาสาธาพูจอร์จะงั้นต่างกันเรื่อยๆไม่เล่นในตาว่าพี่ใจจะโน้ตก็รอจอร์ใส่เป็นไม่รู้ชีวิตท่าจะอาจจะต่างกันจุ้ยเลยมั้งพี่เปล่าไม่บอกยังก็รอเช้าเย็นไปจำมวยว่าจะยอมพี่ไป เองจะย่ารอลิงอาศัยเราไปชี้ยชวนจะย่าบ้าจะโน้ตดูต้องย่าก็รอไม่พอชัวร์จะโตไม่ลองอุลัยเองมาเต้ใจไม่ลองอุลัยนั่นไม่ยากอุจฉันรู้ลุนนั่นไม่ยากไปหลายยังกี่สาวไม่ลองว่าเปียบย่ารออุจฉันรู้ว่าเชลูดาโลคอจุนนั่นตุ่นชาวไลปุ่นเลยจะโน้ตแต่มารอแต่เจนจะข้ามามาจุ่ยบุเรน่าจะจะเจมยังจุ่ยบุมันเลยกูเรลูจะย่ากูรออันอ้อเป็นนั่นจุ่ยยาไปชัวร์ยังน่าเป็นนั่นแทบจะน่าเองจิมารอเชลูดานี่เลย เอเย่ไปมารอเงาเช้าเสียวตัวยาบีเส้นบ่มางาอจีอตีมิวส่งอุดเจมไปรอแล้วท่าไรตัวยาไปงาลูตาวมาตัวยาเข้ามาตัวยามีบ้านนับบ่าวตัวยารอจะโน้ตดูเนี่ยไม่ใช่ไปบีสก้าไทม์ย้อนยังเอเจไปสู้ขัดดาวใจลูกูเป็นลาเจนทายลูกจะเอ็งรับเจไม่ได้จ้าวเล่มากายลูกจะไปตาจอแค่งาจีต้องการกูรอไปหากาจูเนี่ยที่สวยไปรอและจะพักกายนาไป อาตายยานี่เย่จันทร์ทอลูงาเอเยคนนี้แกตัวเอชดีท่านี่เลยสเปมาเป้าเจ้ากังวานี่เย่ลุนี่ไปเนี่ยลุนี่อาพิวเจวายสั่นลูตามันลุยมเนี่ยลุนี่แท้จีเลยอาตากังเงี้ยเดียบเอาไหมสักชาวสักคนเอเยชีบีเอเชปุบุปลาดาวดาวอะไรรู้ว่าจันทร์ทอลูสุสานเนี่ยเป็นไหนจีเลยตายเย่เอเดียแม่เนี่ยสกับพิวเจเนี่ยลุพิวเลยฮ่าบ้าลุสัยเนี่ยเจ้ากับสกับพิวเจเนี่ยลุพิวเลยฮ่าบ้า เอเดี๋ยวเอลูกมาพิวยาวเลยตายเย่ชาวบ้านเอ็ดโจเย่ตัวมาพิวเจนอเลยเอเจมันได้ตัวมันเนี่ยงาลูตาจะโน้ตดูมันเนี่ยมีเรื่องปงเนี่ยจีบีเอ็นเอาไปชาวตัวเอ้
Mikene Pakia, Jano do Anna has a gas solo, Jano do Ale Amana, a piovio, Jenny Lagibare. Lubonsaya, a two say bala, uya, how day. The karma dino lumum dribubu. Do ya a swansaro, Baloni lero matio. Lama melo netawa, piola jar is a gari, a rotundua. Tunamea mauni aune. She ma nai baum yazwa jow, nina long aluda lokora. Tuning a roti da, jow idi, surejima. Mauni yang hango bido. Jow down in bima about the cool drillo windare. A tema, she ama ni tiny two sending luru drip yore. Do wet tea up your name, mani. Then doa, she luda jow tea temper me. Do am a bioluro a cut to yare. Shall don't shall kite. We boy shall my dear sunny die. Then no garro. Utun Luru a manis and Santa Yare at Dua, Dark of the Gump, the Cup, a Melo, Segutara Zau, Dawaro Niago, Corbido, Juan Nitosa, Dor a drain, Dark of Shazabare. Town wait in the Yamaji, Dow Senye, Zita Gango, Gangang, Alo Swane, Duya Lup the Kalade. Homavia, Nalu Dagui Pudi, Nango Lane, Dure, Lamalingarine, Zenodo Manimo, we can set the Niani, Dalai, Nalu Dow, Duyaro, Dawan and Melo, say what is our DNA. Jola jimps your body. Let him a ling high tony gown, Jonah di Swellai. Dawan and Melo, Jeeps and Yaw say what is our lavi at the day. Nane at our lazam lago. Lazam lubao gua. Melo geneso ain't to his are you dolly. A lagam you jill. Tonos young out you dava. True sense and aluda, the no goose the gala of your body. Do you let him a lay? Nane at our lay lu re lu sore. Together to know it's out this in his way. Nanita ail lagily. Decent up your yammy. Nalu da, the no be a da do you know. Do tanga, nari, alo be by. The no got the gown where you know, the knife your be like day. To lose and send your lies a gown jarro, alo be set a hound up check only. Nalu da, down Matia dobu, lo timma tie a tea. Matima ben a digwe yarro, and all one that die. Do the apple gua. The gown bar is sick young to alim with you. Hope ba gua. The gown down Matia ro, lo tenia. Nalu da, tatuaro, melo ne dawa, biola jemsha bai. Zeno duaro, yenne zao, zita hine sa taulo, nalu da e ho jalte, nalu daro, duya kati a dye, duya salao, biobiare. Nalu da, muipala rane salo, du dritzong ke yare, a obo yare yaro, jina ni bai. Alma pobjame a jau yare ya, nalu da e poa pisin salani ba. Gopo mane mette yu in our zara, knit a dance, I've been loose over me. Dad the mimatunga vene, knit a dance, I shin his eye. Dene maro, mette yi de our true sense, aimat de kumate. Aimat de ma de go long shiri shreni de gongli de yoga. Tomorrow a bawashi my shallow. A me? Da mirune lani beyazi, thou la gumpuva. He never do lay. Piale gue, shiriale shrelu bala, la la imotelli. Mette yi a gongli with the naro. Aimbo corre, gallim and up your shonai. Tane mette, pecan ne leno be yaw, lay out down to ma mette, to send a aim at down pure. Gobo mass and nipsy to say sway lo mette a mello, the boy tali by, tabby may. Mazaka ma mette, the yaw go when she lie. Mette ya, go when she met, teasing ya salo, to zai, tinsin demo upset, she go alone sign at the day. She belowed to warriors rally, meshi, town ne ya madessa den, she to ride down. Gopo man sin ni o so yin lo lai kho wa re. Mette yi yi zu ni a chen so yin no. Na bhe papa le ma a shwe miu zong ngā re le shi ni da ba re. Mette yi ya. Shi ba lao bè chu chu. A yi ba de yin su ra le ma shi. Zen ma wa pshu la re. Ni zi la zi yao do. Ta li di yang mui ba re. Ka li ya tu ru cha cha. A ni yang li shi bu yo. A ta ma ro a zi kwa ka li ri u le tu cha zwa ne tu ya ba re. Ka li ya. Tu miya ka li ne ma tu wa me. Mi ba re ya ma son pi ya bu. Gamon zwa sang jau kyu sai zai. Namai o le, ata ni ni ye ye li o eswep yu lo, mao ni aung lo me lai bai. Mao ni aung li aro de pi pi eswe jau la de lo, kana gua a jie gu ni a le po bi o, bi bian la re. Nye se ni a ji u ro a tu zwan zi ma re. Le nga ni eswe ma ro, batu ma jie gu ten siam lo we ne jie gu ta de. Si au ma a jie to ro za ni nai bian ma re. Tu za re tu ye bong zan zao, shua ria lu a, tu ye nambe ma ko ro be ne, nga lu ta lu we ko re. Name yin o ti yao ma ti za ro ve ne, nga lu ta lu we ti za re. Shwe du re ye na piya mu zao mao ni ao nga, lu re ne shou no ma ni ve ne shao ni da ba re. E ma ni yin ni, ma ni yin chao ma shao ni da de.
အစာပတမငါမဖန်သေးပေမဲ့မိဘတွေစင်းရဲနွမ်းပါနေအောင်မကြည့်ရတော့မိန်တလန်နဲ့ငါ့ရုပ်ဖန်ပေးပါတယ်။မောင်နေအောင်ငါတို့ဖန်တော့ငါမရအောင်ဆိုမရှိဘူး။ငါကြည့်တုံးလေးကောင်မြင်နေရတဲ့တဲ့။တနေ့တော့မောင်နေအောင်တယောက်ကြောက်အောင်ကြည့်မှရှင်ငုတ်လို့ငါရှာတယ်။သူရမျက်လုံးထဲမှာရှင်ရဲမှာအလုံးမဲကြည့်လင်အောင်တွေ့ရတယ်။လှူရှာသွားလာမှာဖန်တကောင်အလားကျန်လေစွာနဲ့ကုခတ်သွားလာနိုင်ပါတယ်။ เจ้าอันเจียอันลงชินนั่นลูกตามันลุเรโซนอปิสิกริยากุญิมาปาเวเนจียงงงในมามหอบไปเมมาวเนียงอัตรกรอคเคมชิวมาวเนียงเตียวเจ้าดาวจีเยเบบมากัดลูเจ้าจ้าเรมาโคอ้าวนี่เยงาเรียวไลชาโรจุวิจาเรพิเศษจะกูปอบายเจ้าดาวจินียามาจะก้าปงสันเซนดาวล่องชีเยเจ้าปลายนัชกาเบียวตะพีพีเนชุยช้าปิโยปุ่นกาเนียกา อะไรอย่างนี้ทุนเราจุยาไปมองนี่เอางาทุจ้าส่วนเนี่ยเพื่อปนิเอชินีจ้าอ้อพี่จะขนาดจะก้าวชีมาเสร็จจันนี่ไปอัดเว้นไปมาป้าชิดเลยสุราเลยเสี่ยวซาราจ้าเว้นพี่จิลุเรสิงเลยเพื่อไปแต่จ้ามัวอัดเว้นกวนจีบส่งเพื่อลงเว้นตัวเลยมองนี่เอาเดียวอ้อตัวเลยอัดเว้นไปก็เจ้าวันไหนยี่เป็นจีเพื่อลูกเจ้าตาเนี่ยสั่งรถไทยเอ็นจีเนี่ย อายุเอซองเล่าชาตัวหลานในตัวเรียวจุยาจามาเวทุยจามัวรออะไรอ่ะลูเรียปงสังอ่ะตัวเยปงสังลูเบอาลัวมาวเนียงเปียงจ่าเอ๋กาวมาเตอร์ปูซาวทายลูเตียวกาน้ากายอยากจ้าไม่มาช่วยยันดีเน่มาวเนียงเชี่ยวยาวเต้ลูเล่เอี้ยนี่จู้จู้มาเอ๋อเนี่ยละจ้าลูเล่เองไหมเล่เชี่ยวกาลูจีแล้วมีเจ้าเรศกาวก็บอกว่าจ้าเนี่ยเอ๋พี่จ้า จะโน่เองเหรอตัวยาเป็นสกัดทั่วตัวเลยอันอร่อยแต่เอาเปลี่ยนไปจ้าเนี่ยจะมาเลยเข้าใจลูเล่ลูเล่เอาเองอะคว้าไปเอเปลี่ยนโลกาปูทายาเอจาวาอับบารุลูมิโอเรตัวกุดตัวกามุลุสิจันลูเบงารุจิเอาจ้างพี่อาพี่ดูพี่ตายเอจวนลูโลกามาพี่อาจะสู้เจ้าข้างจันลูจันโนรู้ว่าสิ่งเอเรียบยาสาวตาบุรามันในช่องกันเนียระพี่อาเป็นโลกเจนามาเลยที่ตัวกามาปูวานเออับบารุจิเอาโลกาตายา ไอ้เซนจ้าลาเรส่งยังกุดตัวกามุลโลโพอันลุงเวลาไปไหมแกลุเล่เปลี่ยนใจยาวไปเปลี่ยนมาหรอมาวเนียวว่ารอเชี่ยวกับป้ามาทูจ่ายลุมิโอสุดกูชิดโนทูจ่ายไอ้เจ้าใหญ่โอจ้ารออันออเรสิไม่ยอมจีนายเนสิตีเพียบไปแต่ในชีพยังบอกเปลี่ยนใจลายมาวเนียวเปลี่ยนโอทรัพย์ยอมมาจ้างเข็มมารอเจ้าจะกลายเด็กพี่เปลี่ยนไปตัวเราด้วยเลยมาวเนียวว่ารออันออเรสิตีเนอันเนียงอารามาพันนายเมเนเอวเปลี่ยนลาย ดูด้วยจงเกียรติมีอายุมีวัยอยู่เปลี่ยนรอเอริกันในมาตั้งแต่ที่ว่าลงเปลี่ยนนั่นไว้จะโน้ตเสียงจะเป็นตัวยาวกางาลูตาเมาในเอาเส้นแล้วจะเอาไปเส้นห้องตาไว้ตัวเปลี่ยนอะไรเส้นแล้วยงจีนเล็กขันบัวรอเข้าไปจูจ้าเส้นยาวจะโน้ตดูแล้วมันมีมาด้วยในเส้นแล้วมีวะจะโน้ตดูว่ารอไม่พอจะทุกข์ว่ารู้โดนใส่เส้นเลยยาเจ้าดาวนิวตัวยาวไปโดนใส่เปลี่ยนโดนใส่จะเก่า ช้าสินาโรชอบจะลากใจเมาเนียวลูกคอยงาลูตาเจ้าเลยจะโน้มไม่เปียบเปียบชินีนาโรนั่นเราจะว่าไปจะนี่โรไม่พอจะตาเจ้าในส่วนนี้งาลูตาเจ้าเปลี่ยนตัวที่ยามิโลแต่เดี๋ยวไม่จีโรจูเซนเอเจ้าอยากจะคุยน้องสุดด้วยที่ยาไปลูกก็จะเนี่ยคุยกันอ่ะไอ้ชัวมางาลูตาเมาเนียวพยายามเดินไล่เดินสุราบิโอเลยพยายามเดินยันช่วยงูเรียวโรชัวลูจีอยู่เมาเนียวลาบิอัดเดินลงสุเร ช่วยเวียมีที่เนียชาลาตเลสุราไม่รอเชี่ยวจ้างพี่ยาลงเว็บเสร็จลงเว็บย้อนหลังไปพี่อาเตปีซีรอกามูกุตูเจ้าสารในยามาเชี่ยวกับป้าตามยากามูลูเชี่ยวทุ่ยลุติยาเอ็งน่าจะทุ่ยจำมือเสกการอพี่อาเตไปยังเชียงมางาลูตาเมาเนียเอาเตียวช่วงกันเนี่ยสานาชาไม่เอาเปล่าตัวเลยจันโอกาเพื่อจะดิวเสร็จด้วยจีรองาลูตาเมาเนียเอาเตียวพี่อาเตเรกิสาเอปีเมียวตัวไปสุร ตัวยันเนี่ยจำผิวเปลี่ยนตัวจำไปแล้วลูกจุดต่อมีบารอเร่ประเดี๋ยวมีเสียงอากูประเดี๋ยวมีการรอสายเสียมีคนหนึ่งอาชีพตาไทยเจ้าจักรานี่ใช้ลูกตาสุริสันนกูน่าสังเกตยาเว็บเชื่อไปจำเอาเช่นนี้การนี้จึงจะเป็นเนี่ยสันนกูอาเปียจะจิสุจะมาเองนอกจากนี้จำเอาเช่นนี้สันนกูมีอากูเนี่ยเซนจะเป็นตัวมาเว็บเชื่อไปเอง